ဲအားလုံးပဲเนาะအခုအပြင်ဆက်မှာလဲဆိုရင်ကလေးဝင်ဖိုင်เนาะမနေ့ကအလုံးနေနေများပါတယ်ဒီနေ့လည်းအလုံးနေနေများပါတော့เนาะလူမှုရေးကိစ္စတွေရောပါတယ်ဆိုเนาะအဲနဲ့မလုပ်ရအောင်เนาะအခုဒီနေ့မှာပြန်ပြီးတော့မှာပြန်ဆက်မှာเนาะဆက်မှာကျတော့အခုကျတော့ကရိုင်းကီးနဲ့ဟိုကောင်နဲ့ဟိုအတဲထားပြီးတော့မှာပါလို့မယ်တိုက်ပစ်ချင်ဟုတ်ပြီလားတိုက်ပစ်ချင်မယ်ဆိုလို့ရှိရင်ဒီကောင်ကကလေးဝင်ဖိုင်ဆိုလို့ရှိရင်10 24 မှာသူကများတဲ့ကောင်ကြီးအိတ်တော့ပါငဲတဲ့ကောင်ကြီးအင်းလက်ပါအဲ့တော့10ရပဲကောင်ဖြစ်မယ်အင်းလက်ကဘာမှရှိလဲအပေါ်မှာနော်24ကပါလဲဟုတ်အိတ်တော့ဟုတ်ပြီနော်အဲ့ဒါဆိုရင်ကျော်10ပီလာဂိတ်မှာကျော်တော့ကြည့်မယ်နော်10နဲ့24နော်အခုဒီမှာ 0.25 ဟုတ်ပြီနော် 25 ဆိုလို့ရှိရင် 0.25 ဆိုလို့ရှိရင်ဒါမီလီမီတာ 0.25 မီလီမီတာဆိုလို့ရှိရင်ဒါ24မဟုတ်လားဟုတ်ဟမ်10 24ဆိုတော့ဒီမှာ25ပဲရှိတယ်အဲ့တော့ဆရာတို့ပါကြည့်မယ်အဲဒီ25ဆိုဟုတ်တယ်နော်သူအပေါင်းထုတ်ရတယ်လေအဲ့တော့အပေါင်းထုတ်ဆိုတာက25ဖြစ်ဖြစ်26ဖြစ်ဖြစ်ရတယ်အဲ24မှာ23ဖြစ်ဖြစ်22ဖြစ်ဖြစ်ရတယ်အဲ့လိုပြောတာနော်ကဲပြောရလို့ရှိရင်ဒီကောင်လေးကိုဆရာတို့ထုတ်မယ်နော်အဲ့ဒါကိုဒီကောင်လေးကိုမူလီကိုရှော့မယ်ရှော့လိုက်မယ်ရှော့ပြီးတော့အပြင်လေးရှော့ဒီကောင်အဲဒီကောင်ကိုဆရာတို့ကထည့်တာမယ်အဲထည့်တော့မယ်နော်ဒီမှာနည်းနည်းလေးထည့်ရှော့မယ်ဘောပဲလဲဆိုရင်အဲဒီမှာကြည့်မကြည့်တော်လားအဲ့လိုမျိုးဖြစ်နေရမယ်နော်ဒါဖီလာကေးဒီလိုမျိုးဖြစ်နေရမယ်ဟုတ်ပြီပြီးရရင်ဆရာတို့မူလီတင်းထည့်မယ်မူလီတင်းမယ်ဒီကောင်ဘာလုပ်မလဲဆိုရင်ဒီကောင်ကိုကင်ထားမယ်အဲဒီပါလို့ရင်အဲကွက်တီရမကြီးသားနော်အဲဒါဆိုရင်ဆရာတို့တင်းမယ်နည်းနည်းမရရနော်နော်ဒီကောင်တို့ရချင်းဒါ20နဲ့ဘလောက်လဲ24သူက24ဆိုတော့ကျော် 25ဒါဆိုဒီကောင်နည်းနည်း6ပြီနော်6ရဲ့ဆရာနည်းနည်းထပ်တင်ပြန်မယ်အဲ့လိုခွက်တီးတယ်ဒါစစ်စီလေးပြင်နေနော်အဲ့ဒါဆိုရင်အဲဟုတ်ပြီအဲ့ဒီမှာဆရာတို့မှတ်ရမှာမှတ်လိုက်တာအဲ့ဒါဆိုဘလောက်လဲ24 25တိုက်ပစ်တန်းစီတယ်အဲ့မဲ့ EFI ဘေးနေမှာရှိရအောင်နော်အနေနဲ့ချဲ့တာဒါပေမဲ့သူကအတန်မထွက်ဘူးတော့နော်နော်ဒီကောင်တွေကဒီလိုအုပ်ထားတဲ့ကောင်တွေတော့တော့အတန်မထွက်လို့ပါလို့ခဏဘလောက်ယူလိုက်လဲဟိုဆန်ကြီးကြီးအဲ့မှာတွက်ယူလိုက်တော့ဟမ်ကိုကိုတွက်ကြရအောင်တွက်တွက်ပြီးစီရောမပေးမိတော့ဘယ်မှာလဲဗျာဆက်လက်ဆန်ချာလည်းမတွေ့ဘူးအဲအခုအပေါ်ကဘယ်လောက်လဲ10နော်10ဆိုဆရာ10လိုက်ချာဒီကောင်တွေကိုဆရာတို့ရေပေးထိလို့မရအောင်နော်ဒီကောင်တွေပဲဆိုရင်ရိုးရိုးတွေပဲဆိုတော့နော်ဒီဒီမှာဒီမှာဒီလောက်တန်နေပဲရတယ်နော်ဟိုဒီထဲကောင်းတာတွေကဆရာဆရာတို့ဆရာတွေကူးဆရာတို့မတွေ့ဘူးဆီလာဆီဘွားကိုဒါ25 25 10 10နော်ဒါဆိုဘာဖြစ်ရလဲနည်းနည်းပါအောင်ပါအောင်ပါအောင်ဟုတ်ပါတော့နော်တက်ပစ်အဲဒီကောင်ထိုးရမယ်ထိုးရပြရရင်ဟုတ်စီလီရှော့ဒီကောင်ကိုလက်နဲ့ပဲတင်လက်နဲ့ကွားနဲ့တင်ရင်ဒီတိုင်းမကျက်ပါဘူးလားကျက်ပါအဲလက်နဲ့ပဲတင်တာအဲ့ဒါဒီကောင်ကနော်အဲ့ဒါဒါဆိုရင်အဲခွက်တီးပဲနော်ဒါဆိုရင်ဇယ်လိုဒီကောင်ကိုပြန်တင်တယ်ဒီတိုင်းဆိုရင်နည်းနည်းလေးတင်အဲတင်ပြရရင်ပြန်ဆက်အဲကျက်ဦးလားအဲကျက်နော်ဟုတ်ပြီအဲ့ဒါရင်30နဲ့ဘယ်လောက်လဲ20နဲ့25ပေါ့နော်အဲ့ဒါရင်ဆက်30ကိုစစ်ကြည့်မယ်မရဘူးအတန်30ဆိုရင်သူအတန်ထွက်ပြီ 0.05 မှာအတန်ရောက်
့တော့ကာဗီယာဘေးမှာဘယ်လောက်လဲ 0.05 ဆိုတော့အတန်မပြောက်လားပြောက်တယ်ဒီမှာ25ဆိုနေနေလေဟုတ်တယ်ဖြစ်တယ်နည်းနည်းပို့မကြည့်ဘူးလားကြည့်တယ်နော်ဒါမဲ့ရတယ်အဲ့လောက်ပဲခါရအောင်နော်ပြင်ထည့်မယ်ပြင်ထည့်မှတ်ထားမယ်နော်ဒီဘေးနေရာဆိုတော့အလွတ်ရနေအောင်လို့ဘာဖြစ်ဒီလိုဘေးနေရာကိုအမြဲတမ်းကန်နေရမှာပဲဟုတ်တော့အမြဲတမ်းကန်နေတဲ့ဆိုအလွတ်ရအောင်လို့ဒီကောင်တွေကဆိုတော့တုံးပြီးတာတုံးပြီးတစ်ခါလဲဖိတ်တစ်ခါလဲဟုတ်နော်ตุ๊ปิสิตุ๊ปิสิตุ๊เนี่ยใช่มั้ยตุ๊เนี่ยไม่ใช่ป่ะพี่มั้ยจริงจริงจริงๆอย่ารู้ไม่เอากูเสียหรอกครับเอ็นดีอ่ะยังเอาพี่บ่มีด่านี่สิบพี่บ่มีด่านี่แล้วตีนพี่บ่มีเนาะกระโดดพี่บ่มีด่านี่แล้วเฉยๆตีนพี่บ่มีเนาะกวักๆเฉยๆกว่าดิเฉยๆกว่าดิไอ้มาเฉยกว่ากูอเมเลยอ่ะเออยายๆด่าโอ้เปลี่ยนตีนไปเนาะอืมครับဒါဆိုရင်အားလုံးဆရာတို့တင်းပြီးကုန်ပြီလားတင်းပြီးကုန်ပြီနော်အဲဒါဆိုရင်ဒါခဲ့ခဲ့မယ်ဆိုရင်ဒီကအောင်ပေးဟိုဒါပဲဒီဒီဘက်တစ်အစ်စ်ကဟိုဖြစ်နိုင်ရင်တော့ original တွေပဲသုံးပေါ့နော် original ဆရာတို့မြင်ရင်တော့ဒီလိုရိုးရိုးတွေတဲပေါ့တတ်နိုင်ရင်တော့ original တွေပဲသုံးมูลีเลยอยู่อ่ะมั้ยมูลีดิไอ้กองเฟยละไอ้กองเฟยละไอ้กองเฟยละโอเคตัวไอ้มามูลีเปลี่ยนเสร็จมูลีตู้มูลีเลยอ่ะบรรดาใช่เลย1 2 3บรรดาเนี่ย4ด่านไอ้มา4ด่านชาละครับนี่อ่ะนี่เนาะที่จ้างหมดเต็มตู้เด็กกล่องนี้ได้เว้ยอะตู่ตู่นี้ดิตู่นี้ดิกาลิวินยาแท้ไปเนาะนี่ตัวบ้าขอกอยรอยาตกจังเลยเนาะจริงแล้วเสียแล้วก็นี่ได้จะเสร็จนี้ได้ชื่อได้มั้ยเป้มูลีได้ชื่อล่ะเจ้าโหมฮะจะเสร็จตายชื่อได้ล่ะชื่อเนี่ยยาวไม่ได้มูลีมูลีตายมูลีบู้แล้วมาเลยมูลีตายบู้แล้วมาจ้ะก่อนเนี่ยตุ๊กไก่เนี่ยมันหมั่นแล้วฮัลโหลคือชาตะพี่เจ้าตอนนี้ว่าน่าจะได้แล้วใช่ใช่จะเสร็จยาวนะครับตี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 
对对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 这里嘛，下这边嘛，在八天的，我这条来一点，啊，在八天，你说有好多，下午八六一八天的，八六八天的，就一家不一样，那第一路啊，都一路不走，第一路啊，就是开一家这样，好，这第二条线的嘛，阿哥，干嘛他来？第二天嘛，喏，第二天嘛，昨天下的嘛，就，对吧？这里干的去了，这里干的，八六的，一边的八六嘛，啊，这差不一样。那昨天小车开在地庙的嘛，地边的，我晓得大姐的，我冇了。你嘛，得了没事了？是。得了，噶把它做内嘛，内部做噶地边回来了。地边把它看到我小车来了，是，你咱们前边的嘞。哎呀嘛，都话庙是，哎庙呢，我地讲冇用了。然后文化比较，我室内啦呢，地讲来没来了？地讲来比较，一来哦，一来我来。好比了，一来我来，一来你一来我的，别样的都说嘛了，就别样的说。别样说没？你半夜的时候，你半夜的时候不要走，别搞嘛，是吧？一年，一年还来干活搞嘛？啊，不然第一十里地搞，十里地外面十里地也那边了嘛？十里地嘛，伊朗看没去啦？哎，伊朗看那边嘛，都要白搞嘛嘞？还冬天，还冬天那个白养嘛？地包养，地包那边白养嘛？地包养，地包养那边地包嘛，冬包没出了，地包那冬包出嘛？冬包出年嘛？牛来出的，牛来出的，牛来出的，哎，年嘛？如果把它说的，地缸我出来呗，地缸我出来呗，出来年嘛，地缸我把它一单一水了，那么一单一六幺，一单一六幺。好，这个，哪里办的？我是老板。老爷，哪里办的？啊，夜里到了，夜里很紧张，吃这个。哦，没得，三月哎嘛，太热了，能下雨吗？下雨就救不了了。好的。那就是呢，地缸那边的嘛，我的嘛，地地南疆我的嘛，大瓦路口的给大木石路口的，地大木石嘛，阿爸不能包起来，大木石嘛，阿爸不能包起来，加大木石，大木石嘛，阿爸不能包起来，阿爸不能包起来，东包起来，东包嘛，这么就是呢，哎，东包嘛，阿车的包，阿车搞别搞那地方，你爱车比较，第一来我来问嘛。地缸也穿嘛，喏，哦，哎，就温饱我白讲了，就地缸呢，地缸，哎，这温饱嘛，那苦嘛，地缸半年，地缸半年嘛，地缸半年，地缸半年，地缸半年，哎，那不如来做路线，那古路一年的钱嘛，做路线，好的，包吧的半年，一包吧半年，一二吧半年，讲半年嘛，喏，一包吧什么，半年嘛，半年个家伙，我晓得伊嘞，我那伊嘞，来来来，我伊底下的伊没抽了，抽比较不老多人，不老多我那伊叫嘛。在那边地方那边多爷爷地方，地方那边爷爷地方那边地方多嘛，有多的呢嘛，一单一单的都没多好了，多的收费买嘞，一单一单背下来，弄背下来，比方一单一单的二包啊、三包啊地方的，地方背下来都叫么一单一嘛，你如果问不起哦，电车都压了，没压嘞都叫么路，地缸啊把它水，爷爷都压了没，地缸的都新了嘛，多不啦？不啦，地缸的比较嘛多把它水。大部分人地安的地，地方的问，地方的问比较，地安的比较没错误啦。错误。哎，哪嘞？好不啦？我地嘛就是先，我地安的比较都出来了野地，地嘛半年的都浇不落，地油都地嘛白茬的都浇不落，如果不来，地嘛都我们没喂了，都没喂完嘞，地嘛我
ဒီကနေဝင်ပြီးတော့တာမိုဆက်လည်းမရဘူးလားတာမိုဆက်ရောက်ဒီကနေပြီးတော့ဒီနေရာဝင်ရနေဝင်ပြီးတော့ဗာလဲလေးတို့ပြန်ထုတ်ဟုတ်ပြီအင်းရင်အပူချိန်60 80 90 100ဖြစ်လာပြီဆိုရင်ဒီတာမိုဆက်လေးကဗာဖြစ်လာမှာဆိုရင်တဖြည်းဖြည်းနဲ့သူကအပေါ်တက်လာအပေါ်တက်လာပြီးတော့ဒီအပေါ်ဘားလေးသူကပိုက်လိုက်ပိုက်တဲ့အခါကျရင်ဒီကအပေါ်တက်လာပြီဆိုတဲ့နဲ့ဒီကအောက်ကောင်ပွင့်ပြီပွင့်ပြီဆိုရင်အပေါ်ကပိုက်မယ်အောက်ကပွင့်တဲ့အခါကျရင်ဒီလိုပြောရမယ်ဆိုရင်ဒီကရေတွေကဒီကဝင်ပြီးတဲ့ဒီကနေထွက်ထွက်ဒီကနေပြီးတော့မှဒီမှာအပေါ်ပေါက်ဒီပေါက်ကိုပိုက်သွားတဲ့အတွက်ကြောင့်မလို့ဘယ်ရောက်မှာလဲဆိုရင်ဒီကောင်ပိုက်သွားပြီနော်ပိုက်သွားပြီဆိုတော့ဒီမှာမတော်ဘူးလားဒီကနေသွားပြီးရေတိုင်ကြီးလေးကိုရအောင်ရေတိုင်ကြီးတွေကနေပြီးတော့ဒီမှာသူခွင့်ပေးလိုက်တဲ့အတွက်ကြောင့်မလို့ရေတိုင်ကြီးတွေကရေမရော့ပါဘူးလားရေတိုင်ကြီးတွေကရေမရော့ပါရင်ဒီကနေပြီးတော့သူကတာမိုဆက်လေးကဒီကနေပြောင်းဝင်အဲဝင်ပြီးတော့ဒီကပေါက်နေဒီပေါက်နေဒီပေါက်နေထွက်ပြီးတော့ဒီဘလောက်တုံးနဲ့ဝင်ဘလောက်တုံးကနေဒီမျိုးရောက်ဒီရောက်ဒီကနေဒီပြောင်းဝင်ဒီကနေပြောင်းဝင်ပြီးတော့ဒီကနေဒီလိုမျိုးသူကမြေတိုင်ကြီးကနေပြန်ပြောင်းတော့ဘာကြောက်လဲပူလို့အင်းရေပူချိန်တက်လာရင်မြေတိုင်ကြီးရည်ကိုတုံးလာမြေတိုင်ကြီးရည်ကြီးလာအင်းရေအေးနေတဲ့အချိန်ကျရေတိုင်ရည်ကြီးတမန်ကြီးဘယ်ရည်ကြီးလဲသူ့အင်းရေရည်ကြီးလေလေပတ်ပြောဆိုရင်ဒီရည်ရည်နဲ့ဒီလိုထွက်ပြီးတော့ဝင်အဲလိုဒီဒါပဲတော့ round လဲမြေတိုင်ကြီးမတော်ဘူးမြေတိုင်ကြီးဒီမှာဒါတော့ဒီအောက်ပေါက်ထွက်ပေါက်ပိတ်ထားတဲ့အတွက်ကြောင့်မလို့မြေတိုင်ရည်ကိုမဝင်နိုင်ဘူးဒီကနေတော့ရိုင်းဝင်မယ်ဒီကနေတော့တော်မယ်အဲ့လိုတောက်လျှောက်သွားခဏပြောလို့အင်ဂျင်ပူချိန်80 90 100ဖြစ်လာပြီဆိုရင်အင်ဂျင်ပူလာပြီဆိုတာနဲ့မဖြစ်လာမှဆိုရင်ဒီတာမိုဆက်လေးအပေါ်တဖြည်းဖြည်းနဲ့တက်လာအဲအပေါ်တဖြည်းဖြည်းတက်လာပြီဆိုတာနဲ့ပွင့်ပါပွင့်ရဒီအောက်ကောင်ပွင့်အောက်ကောင်ပွင့်ပြီဆိုရင်သူကပါဆိုအပေါ်ပိတ်ပြီဆိုရင်ဒီကတော့ဒီရေလဲဝင်ကတော့သူကမဖြစ်နဲ့ဘယ်နေဒီကတော့ရေမဆုပ်နေလားဆုပ်နေတော့ကြာဒီအပေါ်တဖြည်းဖြည်းနဲ့ဒီကောင်ဖွင့်လာရင်ဒီကရေဆုပ်ပြီဒီကရေဆုပ်ရင်ဒီရေကဘာမှရှိနေလဲတိုင်ကြီးမှရှိနေတယ်တိုင်ကြီးမှရှိနေတော့ကြာတိုင်ရဲ့ရေအေးအေးလေးတွေကအင်းနေမရဘူးလားအဲ့တော့ဘာလဲဆိုရင်အပူချိန်ဘာလို့လဲအင်းအပူချိန်ထိန်းပြလိုက်တာဘောပေါ့နော်ဒါရေတယ်ဝင်ရဲ့အလုလုပုံလေးဟုတ်ပြီနော်ဒီအပောက်ကိုဆရာတို့ဒီပောက်ရေရိုးလို့ဆိုရင်ဒီပောက်တပိုက်လို့မရအောင်နော်ဒီပောက်ဒီဒီထဲမှာ white sheet မရှိဘူးလားရှိတယ်ရေတယ် white sheet ဒီမှာရေဒီကရေဒီ white sheet မကောင်းလို့ရှိရင်ရေရိုးပြီးတော့ဒီအပောက်တွေကနေပါတော့မယ်ရှင်းပါဘောပါလားဒီအပောက်တွေကနေရှင်းမယ်ဆိုတော့ဘာလို့ဆိုရင်ဒီပောက်ကနေရေထွက်ပြီးဒီပေါက်နေရေထွက်ပြီဆိုတာနဲ့ဆရာတို့ဘာလို့မလဲဒီကနေခွာထုတ်ဘာလို့မလဲအထည်တွေကရေလုံးဝချိပါလဲပေးရမှာတကယ်လို့လုံးဝစားဝပါပါပြီးရင်ဒီကတော့ဒီအုံလုံးလဲပြလိုက်တော့နားဒီလိုတအုံလုံးလဲလိုက်တော့ဟုတ်ပြီလားဟုတ်နားလည်းမလားကျွန်တော်ပြစ်ထောင်ပေါ့နော်ပြစ်ထောင်နေမဲတရားတည်ဟုတ်ကဲ့ကွန်တီနိုဟုတ်ပြီဒါဆိုရင်ဒါတော့ဒီကောင်ကိုပါလို့မယ်ထည့်တော့မယ်ထည့်ခါလေးခဏချပြောလို့ပါနော်ဒီမှာအတက်လေးရဒီမှာတတိကံလေးရှိတယ်အဲ့တတိကံလေးရဒီအတက်လေးနဲ့တက်တက်ထားအဲ့ဆိုရင်ဆရာဒီမှာထည့်ခါကြရအောင်နောက်ပြီးတော့တခုတတိထားမှာဒီ white sheet တွေကိုအကြီးကြီးတွေအမြင့်တွေတက်ထဲလို့မရအောင်နော်ဘာကြောင့်ဆိုတော့ဒီကောင်ဝင်တင်ပါလဲဆိုဒီမှာသူကွက်တိလောက်ပါဟုတ်ဒီကောင်ကဒီမှာကွက်တိလောက်ပါအဲ့တော့ကြောင့်မလို့ဟုတ်ပြီလားဟုတ်နော်ဒီကောင်လည်းဒီတိုင်းနဲ့ဆရာတို့ဟိုတိတ်ကြီးလောက်လို့ထည့်လို့မရအောင်တိတ်ကြီးထည့်တယ်မဝင်တော့ဘူးမှာဒီမဝင်ဘူးတော့ပါခွင့်အကြီးကြီးဆိုဒီမှာမဝင်ဘူးအဲ့တတိထားပြီနော်ပေါ်ပေါ်ပြီကော်ပြီးပြီနောက်ပြီးချောက်ပိုက်တစ်ချောင်းပြီအရာကြီးရပြီရပြီဒီချောက်ဟိုလိုက်ဒီပိုက်တစ်ချောင်းပြီဒီလိုပိုက်တူလေအဲ့ဒီမှာပါကော်ဖီတွေကိုဆရာတို့အဲ့လိုမျိုးအောက်ကနေပြီးတော့လိုက်လာပြီဟုတ်ပြီလပြန်ယူထည့်လीနော်ဒီကောင်ရင်ကောင်ရင်ကြောက်ပြန်ယူထည့်လीနော်ငွေသွားလားငွေသွားခိုင်းကြနော်စစောစီဝင်လာတော့နော်အဲဆရာတို့တက်တက်ထားတာတော့တကယ်လို့ဟိုကောင်ကထောက်နေရင်ထောက်နေလို့ရှိရင်
ဝင်ပါမလားမဝင်မတည့်ရင်မဝင်ဘူးเนาะဆွဆွရှိတယ်ပုံမှာဟုတ်ပြီဘယ်လိုပါ우ဘယ်လိုဆိုနော်အဲ့လိုမျိုးဝင်ရမယ်နော်မဝင်မဲနဲ့ထောင်းနေတာကိုဘူလီနဲ့ဖမ်းဆွဲလို့ရမလားမရဘူးဗျာဘာဖြစ်ရမလဲจูวาเลยมั้ยเนาะขอจูวาเลยเนาะဒီကောင်ကတော့ပြဿနာမရှိပြင်မဲ့ဒီကောင်ကော်ကမရဘူးခေါ်จูမယ်ဝင်အောင်ထည့်ပြီเนาะဒီကောင်ချက်နေဆိုရင်လောဘဝင်းမြင်းနေတာလောဘဝင်းမြင်းလောဘဝင်းနေနေနေတာပဲเนาะအဲ့ဒါပြင်မူလီဆောက်မယ်ဒီကောင်ကတော့ဆရာတို့ရှစ်မူလီမှာတော့เนาะဒီကောင်သူ original ရှစ်မူလီမှာလဲရှစ်လားရှစ်ရှစ်လို့မဟုတ်ဘူးသူတက်တူရသူကဘာလဲဆိုတော့စံကေကဟိုသူ့ဟာဒီမဟုတ်တော့ဘူးเนาะသူတို့လောက်လာတာအင်းင်းခွဲလာတာအခုဆိုရင်တရားဆိုင်ဖြစ်သွားပြီဆိုတော့เนาะနောက်ပြီးတော့အစီဒီမှာအစီတုံးတာအစီတုံးတာဒီမှာဒါထည့်ကြည့်လိုက်လက်တန်လုံးလောက်ရှည်ထွက်နေတယ်အဲသူ့မှုနေတယ်သူ့မှုနေเนาะဟဲ့နော်ဘာပေါင်းမရှိတော့เนาะရှိတယ်မရှိတော့เนาะအမှန်တော့ဒီကောင်က30မီလီနော ဘုံလေးတွေအားလုံးဆရာတော်ကအိုက်တင်နေပြည်တယ်နဲ့ပလေယာချောင်းလေကောင်းကဆရာတို့ဒီမှာຢາကြည့်လိုက်မယ်ဘယ်လိုမျိုးလဲဆိုတော့เนาะအဲဒီလိုမျိုးထည့်ရမှာလားဟိုမျိုးထည့်ရမှာပေါ့ကောတစ်ချက်ຢາကြည့်ရပေါ့เนาะຢາကြည့်ရခါကြရင်အားကြည့်လို့ထည့်ဟုတ်ရနေရတယ်တော့ရတယ်အောက်ကောင်ဒီကအထွက်နော်ဟုတ်ဒါအဝင်လာထွက်လားအထွက်ဆိုအထွက်အဝင်ကဒီတံမိုးဆက်သွားဝင်ဟုတ်ပါလိကျန်လေးလေဇာလို့ဟိုကောင်ကြီးကစက်ငင်ရောတထိတ်လိုက်ပေါ့ကောင်မနော်နော်ဒီမှာဒီနောက်ကျိုးနောက်ဒီကောင်ကควายရဟိုမှာရှိနေလို့ကြောင်မလို့ဟုတ်ပြီနော်ဒါပြင်ဘာလို့လဲควายတော့ညာမှာနော်ဘာလို့ညာရင်စက်တိုင်းစက်တိုင်းဒီကတက်ပြန်တယ်ဒီကတက်ပြန်ပြီဒီကရင်ကွာတော့ယူဖုန်းထဲမှာပါကွာတော့ကွာတော့ရပင်ရကွာတော့ပင်ရနေပြီလေမြင်မြင်လေကျွတ်ကျွတ်ဟိုမှာဟိုဟိုရဟိုရတယ်အဲ့ဒီသုံးမြောက်လေးရတယ်မေးသုံးမြောက်ပဲအာဟာအေးရတယ်က
这个，这里个，你马上的接，这里你马上的，你也马上的，过年也接对的，兄弟。 我那边跟那个，哎，一般，明年也一般了嘛，来下对。明年一般的，新来的路，当来的路，怎么他那边？ 这些啊，都在这个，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 
ตัวเนี่ยได้ก่อนเลยเดี๋ยวเราจะเช็คเสร็จแล้ว วาซาเดียลาบีอะไรเนี่ยวาซาเดียลาบีวาซาเดียลาบีแล้วดูว่าฉันเนี่ยฉันว่าฉันนี่ว่าเนี่ยฉันว่าฉันพี่อายุเลยฉันว่าฉันแก่ยังไงฉันว่าฉันบุญอยู่ เสบรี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 เสบร
就业了吗？就业，就哎，太忙了，就哈，亏太大了，哎，后后头。就好像有个。不知道，不知道，对了，这边办的嘛的。那古董，那古董可以了。
哪里煮？哪里煮面啊？哪里煮鸡的？礼拜九就不管，是。来，吃吧。没事，来。 叫那路去的，你没得怕都怕的。是的。你都没得路，哈？你都没得路，那路就那么走啊？你要开车，你要那路啊？你叫你啊，不行。大尾巴小车那个，慢点啊。你要背的了。不要紧，背一点，不要都行，过来。走。 不露天嘛嘞？不露天嘛嘞？好。不露天嘛嘞？第六啦，第六啦。不露天。不露天？好。一鸡，嘛，高啦鸡，火鸡把那个我们嘛嘞？对对对，对嘛？哎，对吧？啊，对嘛露天嘛？对嘛亮嘛？嗯，嘛露面嘛？嗯，好。 嗯，对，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 
Oh, sih. Kita dah mahu dah jauh dah. Dah jauh dah. Di mana dah jauh dah, betul tak? Jauh dah. Dan sih. Kita ya, aduh. Seli ya, nasi ya, api sekarang api ya saya ya. Kita ya, nak sama sama kita ya. Seli dia, nasi. Sangat sorang hu hu sangat sih pahal, sih pahal. Jadi
ก็ได้ถ่ายแล้วดีกว่าเนาะงานเต็มเลยเราเป้ได้แล้วเนาะเชียวจะเข้าเป้อยู่เลยเนาะเราเป้ไว้บ้าแล้วไม่เอาแล้วว่าเปลี่ยนเนาะดีจ้ะก็อยู่ไว้เต็มเก็บได้จะนานดีอ่ะเชียวก็มาเทมไหมสังเกตมาเทมเนาะเก็บเอาไปถ้าก็เดี๋ยวพี่ๆถ้าเจอจะมาควายเทมไหมตานายเทมไหมยีตังยีเทมไหมพี่ๆได้ไหมเนาะเอาไป แต่รู้สินะที่กองเราดีในทางเลยเชลล์ควายมันเข้าด่าเราไปจ้ะอารมณ์เป็นเราเนาะด่าเราเกลียวหนูไปไปเนี่ยเลยวะเนาะไปเนี่ยเลยเนาะ